ဘသူပဲကျွန်တော်တို့ဒီကောင်မကိုအရှင်ဖမ်းမိဖမ်းမိကျွန်တော်3သိန်းထောက်ပါမယ်ဘန်းငွေ3သိန်းနော်အာ City from which city where do you live where do you live my Yangon the capital city of Myanmar the capital city what how many people in debt in here no I know I see ကောင်းတဲ့ဤစကြီးကွာအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ baseball reaction channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာခုညမှာတော့ဒီ standard army ရဲ့ဒီ e-ski ပေါ့နော် e-ski ဘလောက်ကောင်းလဲဆိုတဲ့ video file ရဲ့ဒီနောက်ပြီးတော့ဒီ pdf ydf ကရဲဝန်တွေကမီရှိုတက်ခိုင်း tta ကိုပေါ့နော်စွန့်ဝင်ထုတ်ထားတဲ့အကြောင်းရဲ့နောက်ဆုံးမှာတော့ဒီ boeing news ရဲ့ video တို့ကိုကြည့်ရမှာဖြစ်ပါတယ်ပေါ့နော်ဟုတ်ကဲ့ပထမဆုံးကျွန်တော်တို့ဒီ comment ရဲ့ video ရင်တစ်ချက်သွားကြည့်လိုက်အောင်နော်အကြောင်း pdf ရဲဘော်နှစ်ယောက်ကိုဖမ်းမိတဲ့ခါရရဆတ်ဆတ်မီရှိုတက်ဖို့သူစီစဉ်ခဲ့တာပေါ့နော်ကျွန်တော်ကလေးမျိုးရှိကြံဖို့ပါတီ TTA ဆိုသူတော်လန်ရဲဘော်နှစ်ဦးကမီရှိုတက်ဖက်ကစီစဉ်ခဲ့တယ်။အာတော့ဒါသူတို့ရဲ့အပေါင်းဖာတွေနော်သူ့ရဲ့အပေါင်းဖာတွေပေါင်းဖော်တွေအဲ့ဒီ TTA ဆိုတာကတော့ကျွန်တော်တို့ကျွန်တော်ရဲ PDF ရဲဘော်နှစ်ယောက်ကိုမီရှိုတက်ဖို့သူစီစဉ်ခဲ့တယ်။ရွာသူရွာသားတွေကိုတအိမ်ကိုတယောက်လာကြည့်မကြည့်မီရှိုမယ်ဆိုပြီးတော့မှနော်ရရဆတ်ဆတ်မီရှိုတက်ခဲ့တာပေါ့နော် TTA နော်အကြောအဲ့ဒီတက်ဖြတ်တဲ့အချိန်မှာရဲဘော်လေးတွေကပူလို့အာအာလို့អော်တဲ့အချိန်မှာအဲသူတို့ကလည်းအာအာလို့လိုက်អော်တာပေါ့ဟာနော်နော်အရန်ရုပ်မှကြံတန်းပတ်ဆက်လုံးနဲ့ဒါမိမဖြစ်တယ်နော်အဲ့ဒီဒီမိမကိုကျွန်တော်တို့ခန့်ကောတို့ကလေးတို့ဟာလာနော်အဲ့ဘက်မှာရှိတယ်ကျွန်တော်တို့ PDF ရဲဘော်တွေဘသူပဲကျွန်တော်တို့ဒီကောင်မကိုအရှင်ဖမ်းမိဖမ်းမိကျွန်တော်3သိန်းထောက်ပါမယ်ဘန်းငွေ3သိန်းเนาะအာဒီနားမှာကျွန်တော်ညီလေးလေးကားသမားတွေလည်းရှိတယ်เนาะအာညီလေးဆိုရင်2000ထောက်ပါမှာเนาะဟာဟာဒီမှာညီလေးက1000နဲ့ဟောမှာ2000နဲ့เนาะဟာဟာဟောမှာခုနကတယောက်ပြန်သွားပြီ1000ထောက်ပါမယ်လူကเนาะအားကြောင့်မရမှာမပူနဲ့ကျွန်တော်ကဟိုယောက်ျားစကားပြောပြီးရင်ပယ်မရှားဘူးကျွန်တော်ဘန်းငွေ3သိန်းထောက်ပါမယ်ဒီကောင်မကိုအရှင်ဖမ်းမိတဲ့အခါ TTA ကိုဖမ်းမိတဲ့အခါ3သိန်းကျွန်တော်ထောက်ပါမယ်ဟွန်းနည်းနော်3သိန်းအားကြောင့်ဖယ်ဖွဲ့စီအဲ3သိန်းကအပြင်ဟိုဒါကျွန်တော်အောင်ပွဲခံနေနေကြရင်အဲ့ဒီဖမ်းတဲ့အဖွဲ့စီကိုကျွန်တော်တတ်တတ်တီးတန့်ထောက်ပါအောင်မယ်ချာမိုက်ပြီနော်အားတော့ကျွန်တော်တို့အဲ့ရဲဘော်နှစ်ယောက်ကိုမီးရှို့တက်တဲ့အပေါင်းဖာတွေပေါ့နော်ဒီကောင်းလေးနော်အားတော့အပေါင်းဖော်တယ်နော်ကျွန်တော်ဒီကောင်းမဟုတ်ပဲလို့ရှင်တာဒီက TTA နော်အားကြောင့်ဘယ်ဖွဲ့စည်းဖြစ်ဖြစ်ဒီကောင်းမကိုဖမ်းပေးနိုင်ရင်ခွေးပြဖို့ကြည်ဖို့3သိန်းဘတ်3သိန်းကြက်မုံတော့3သိန်းဘတ်တော်ထောက်ပါမယ်နော်ကောင်းမအောင်မိတယ်ကဲအသေးဆိုရင်တသိအရှင်ဆိုရင်3သိတော်ထောက်ပါမယ်ဘယ်ဖွဲ့စည်းလှုပ်ဆောင်နိုင်လဲပေါ့ကဲခန့်ကောခက်ရောက်ခရမ်းမှာပြူစောဒီပဲလို့ပြောတယ်ပြူစောဒီမဟုတ်တဲ့ပြည်သူတွေဘေးဖယ်လိုက်အဲ့ပြူစောဒီဆိုတဲ့ကောင်းကြီးပဲအဲ့မင်းတို့ခရမ်းရောက်ခရမ်းထဲမှာနေခဲ့လိုက်ဒီကောင်မ TTA ကဲဟောကျန်းနော်ဘယ်ဖွဲ့စည်းလှုပ်ဆောင်နိုင်လဲပေါ့အဲ့ကောင်မကိုမိလာတဲ့နေ့3သိန်းနဲ့ကျွန်တော်ထောက်ပါဟုတ်ကဲ့ဒီပို့လေးကိုရှယ်ပေးကြော်မသွားနဲ့ဗျာနော်ကျွန်တော်သွေးသွေးမှာဆွေးနွေးကြဘာမှမရှိဘူးဟုတ်လားနောက်တော့ထပ်ပြောမယ်တော့လည်းမှာစစ်ခွေးရဲခွေးဖမ်းပြီလို့အလံပြူထောင်ပြီးတော့အလင်းဝင်တာโซโลရှင်เนาะဘာမှမလုပ်ဘူးเนาะជីကုံမလက်နှချပြီးတော့မှជីကုံမလက်နှချနဲ့ဖမ်းမိတယ်ဆိုရင်တော့နောက်တစ်ခါအဖွဲ့စည်းကပြောလာတဲ့အခါကိုကြီးမိုက်ကဘယ်လိုလုပ်ပေးရမလဲဆိုရင်မင်းတို့လုတ်ခဲ့တဲ့အတိုင်းကိုပြန်လုတ်မယ်မင်းတို့လုတ်ခဲ့တဲ့အတိုင်းကိုပြန်လုတ်မယ်
လန်နချအလန်ဒူအလန်ပြူထောင်းလန်နချအလင်းဝင်အတိုင်းမမဟုတ်ရင်မင်းတို့လောက်ခဲ့တဲ့အတိုင်းကိုပြန်လုပ်မယ်ကဲဒါတော့ကိုမိုက်ကေပေါ့နော်စွန့်ဝင်ထုတ်ထားတဲ့ဟာပေါ့နော်အသိဆိုရင်တသိအရှင်ဆိုရင်3သိန်းပေါ့နော်ကဲကျွန်တော်နောက်ထပ်ပေါ့နော်ဘွေးနေရိုးစီရင်ပြီးတော့တော့ကြည့်လိုက်အောင်နော်ဒီမှာတော့တို့အလင်းဝင်တာလို့ပြောတယ်ပေါ့နော်ဒီမှာလည်းမျိုးရေပေါ်လို့ကျွန်တော်ဆက်ကြည့်လက်တက်ပါရရှိတယ်ဟုတ်ပြီနော်ဒီလိုတိတ်ထိကျန်တဲ့အကြောင်းတော့ရှိတယ်ဒီလက်ဒီလိုပဲကြောက်လာတာဆိုတော့ဒီစီတော့လည်းကြာတော့ကြည့်လို့ရှိတယ်ဟာမျိုးဝင်ဆက်ဖို့နော်ပြောပါပါဝင်နေဘာမှခဏနေရှိနော်အဲ့ဒါတကူအမကနေပြီးတော့အနေမရှိဘူးဒါပေမဲ့စားရေးတော့ရင်နည်းနည်းတော့ဒါပေမဲ့မင်းစစ်တက်တဲ့တော့ကောင်းပြီနော်အေးမင်းစစ်တက်တဲ့ကောင်းတယ်ဆိုတော့ကောင်းတယ်ဒီကစားလို့ပြောလို့မင်းစစ်တက်လို့ရှိတဲ့ကုမ90ပဲရှိတယ်90ပဲရှိတယ်ဩအဆင်ရပါအဆင်ကျွန်တော်တောင်းဘူးဘလားမျက်နှာပြောင်းဆက်နေတော့ဟိုတောင်းဝင်းကိုတစ်လုံးနဲ့96 96လားဩတော်တော်ကြာပြီကဲ96ဘလောက်လဲ53 96 53အရင်ပဲတက်တည်နေကြအရင်မနေကဘူးဒီတက်တက်ပဲရှိသေးတယ်တက်တယ်တက်တယ်ဟာခလာရ249 249ဟုတ်249ဘေတက်ကနေပြီးတော့အခုဘေနီးယားနေပြီးတော့ဒီလွှေ့လာတယ်ဒီမိုင်းထုတ်ကြည့်ရအောင်အဲတိုင်းရံနဲ့လွတ်လိုက်တာတောင်ကြီးတိုင်းရံနဲ့ဒီရိတ်ခါပို့ဆိုပြီးတော့ဒီဝါကုန်းကိုရိတ်ခါပို့ဆိုပြီးလွတ်လိုက်အမဒီဝါမှာရိတ်ခါနဲ့ပို့မယ်အမလည်းအစီချထိုင်းချာပို့ရောရှာတော့ပြောပါဦးရှာတော့ပြောပို့ရလားဟုတ်ကဲ့ဘေကနေပြောမင်းဒီဘေနီးယားကတက်ကစားတော့အဲရိလာထိုင်းဟုတ်ခါရမီမိတ်ဆက်ပြီးအဲ့ကံထိုက်ပတ်ပြီးတော့ဘယ်ဘက်တက်ကနေပြောရိတ်ခါတင်လာအဲတောင်းကြီးရပါတောင်းကြီးရပါဟုတ်ရောက်ခတိဟိုဝင်းနေရဟုတ်တယ်အတော်ဝင်းနေတော့တက်ထင်းနေရဘကောက်ဓာရီရဒီဟိုင်ဝင်းနေရတော့ဟာဒါသူတိုင်းယုံထဲမှာရိတ်ခါတင်ဟိုတူအတူမှမလို့တော့ဘူးနေတော့တူအတူတဲ့ပြန်ကိုဒီဟိုင်ရှင်းလို့မရတော့ဘူးရှင်းလို့မရတော့ဘူးရှင်းလို့မရတော့ဘူးတိုင်းယုံကဒီကြတယ်ဒီတောင်းကလေးကြီးရတာဒါတော့ကိုယ်ကိုလေးမနှုတ်ဘူးလမ်းမှာတော့အဆောင်ပတ်တယ်နော်ဘယ်နည်းအစားထွက်တာလဲဘယ်နည်းအတမင်မင်းရအစားထွက်တာတမင်မင်းရရှိတယ်နည်းရပဲရှိသေးတယ်ဟောတော့ရည်ရနေပြတ်တာထွက်တော့အဲ့ဒီမှာကိုမင်းတို့ဘာတွေမှာကြားမှုရှိတယ်ပြော်မှုတို့ဘာလို့လာတွေ့လာမင်းတို့ရဟန်းရပေါ်မှာတင်ပြီးတော့အချိန်မပြည့်ဘူးတင်ပြီးဟုတ်ပြီပါဟုတ်တင်ပြီးရတဲ့အချိန်ကသူကစိတ်ပြည့်စီရဲ့ဒီပန်းခိုင်းဒီကောင်ဆက်တော့စီပီစီပဲပဲကြည့်လို့တော့ဆက်ကူကအင်အားဘယ်လောက်လဲဆက်ကူကကျွန်တော်တို့အင်အားတက်မှရှိရဲ့အင်အားအကုန်လုံးကိုတူအောင်ပေါ်ပြီးတော့ဒီတရားလည်းဝင်ပါတယ်ဘယ်တော့ဘေးကပြန်လာတက်ကဘေးကပြန်လာရှိနေတာအခြေတန်းရာဥစ္စာသိစိတ်ကိုမေးရနော်ဘွေးရချမ်းမြောက်အဲ့ဒီမှာဟိုပြည့်စုံကိုယ်တိုင်အဲ့ဘက်မှာတစ်ခွက်ကြည့်ရယ်။ပြီးတော့မိုင်းနဲ့ဘက်မှာတစ်ခွက်ကြည့်ရယ်။အတင်းနှစ်ခွက်စလုံးပေါင်းပြီးတော့တန်းကိုတက်ရတယ်။တန်းကိုတစ်ခွက်ဒီတရားကိုပို့ပါရအောင်။အဲ့ဒီနောက်တန်းမှာပနည်းရနားလိုက်ရအောင်။နောက်တန်းမှာပနည်းရမှမနားအောင်။သူတို့ခေါ်တဲ့တန်းတွေကလည်းအေးအဲ့ဒါပြောပြပါဦး။မင်းအန်နဲ့တောင်ကြီးရပကမှာရဟင်းမော်စစ်ကူရယ်ဆိုတော့ Wi-Fi ကြည့်ဖို့နေရယ်။စစ်ကူအင်အားဘယ်လောက်လောက်ကမန်တက်ခိုင်းပါစကူညာဒီ60ကျော်ပဲရှိတယ်60ကျော်ရဟင်းပဲနဲ့စီးနေတာရဟင်းနဲ့ချဲရင်နဲ့စီးနေနော်60ကျော်ဒါဒိတ်ကတစ်စီးရဟိတ်ခါတစ်စီးအုံးကြီးဟုတ်အုံးကြီးပဲပြန်လာတာဒါမှမဟုတ်စီးကြီးနေတာနှစ်စီးပွင်သွားပြီးမှမပြေလာတော့ဘူး drop နဲ့ချတာမြေပြင်ကြီးအစင်းချအစင်းမြေကပ်ပြီးမှခိုးချတာဒီနှစ်စင်းဒီနှစ်စင်းဘယ်ညာဘယ်နာအောက်စီတော့မစားဘူးလက်ခိုးချင်ရတာခိုးချင်ရတာကိုယ်ကတော့မလို့မအကုန်လုံးကြည်ပါ냐ကိုယ်တော့အစင်းနဲ့ထုတ်ပေးထားညာကိုယ်ချင်းပါဟုတ်အဲ့တော့မင်းလည်းတက်ခွဲမှုကဘယ်လိုလဲတက်ခွဲမှုကတော့ဘဘူးတန်းတော့ဘဘူးတန်းတော့ဟုတ်သူ့ PC နဲ့ပဲပြီဒီဒီနမတော့မသိကျွန်တော်တို့ဒီနမပဲပြီအဲ့ခုဘဘူးတန်းတော့ရင်းနေအရောက်ရဟင်းပေါ်မှာအရောက်20လောက်ပဲဟောတော့မင်းက60လောက်ကိုသုံးပြီးခွဲတယ်ဆိုတော့ဒီကြီးက20လောက်ပါဟုတ်ဒီလိုမျိုးမြေပြင်ဆင်းပြီးရဲ့အချိန်မှာတော့ခြားတော့မှဘာတွေဖြစ်သွားလဲ။ခြားတော့စီရောဟိုကဗီဝါကုန်းချီတော့မရဘူး။ဒီခြားတော့ဘုံပေါ်မှာလည်းသင်လို့စဉ်းနိုင်တယ်။ဘလောက်ဝေးလဲဗီဝါကုန်းဖျားကိုလမ်းမြင်နေရတယ်။
မမြင်ရမြို့လည်းမမြင်ရသေးဘူးအတော်တောင်ကျောနေရဘုံနေရမင်းတို့ချပြလိုက်ချပြလိုက်ပြီးအဲ့ဒီအရင်ရောရေပုံတိုင်းအခွင့်မောဥဆောင်မသွားဘူးပေါ့အဲ့တော့သူစင်းပြီးပြီးကြီးဘလောက်ကြာမှာသူဒီဘက်ကတက်ပြီးနေပြီအဲတနားကြီးလောက်ပဲတော့တူရောကွာတော့တကွယ်တကွယ်ဖြစ်တာတော့တနားကြီးတော့မမြင်ရဘူးဖြစ်တော့ဒီဘေးနားမှာဘယ်လိုလဲကုကဲတဲ့လူလူကြီးတွေဖြစ်ပါလားအင်းဒီကြာတာတော့တော်တော်များတယ်။ဒါရန်ရရလို့ဒါပါအင်းအဲရပြီးတော့တော့အင်းတော့ပဲရှိဟင်ဒါမင်းရောဘယ်လိုကူမဲဖန်ခံလိုက်တာလဲလက်နဲ့ချဟောဖန်ခံလိုက်တယ်ဒီအရန်ကန်ဒီလိုနဲ့ဒူစာတွေ့ဒူစာတွေ့ဟုတ်တယ်တနက်အပ်လိုက်တယ်ပေါ့ဟောမင်းပြီတိုက်ပွဲဖြစ်နေတဲ့အချိန်မှာမင်းကလက်ထောက်ပြီးတော့အလံပြီးထောင်းပြီးလက်နဲ့ချလာလားအောင်မူတိကျခွဲထွက်သွားဒီမြန်မာမှာတော်တော်ကြီးကိုနေပြီလို့မင်းတယောက်တည်းရလက်ချာ။ဟောတရားသေးလက်နဲ့ချာတယ်တရားတို့ခွဲထွက်သွား။ဟောတလဲမော်စင်းစင်းစကြောင်းနေမင်းတနားကြီးလောက်သွားနေချိန်မှာတိုက်ပွဲမဖြစ်ခင်မှာမင်းခွဲရလား။တိုက်ပွဲဖြစ်မှာခွဲရလား။အဲတိုက်ပွဲမှာဟိုးဆောင်စပြည့်ရတဲ့အချိန်မှာဖတ်တော့ပါဆက်တယ်မစဲ။အဲခုကဘာအဆင့်နဲ့ရဲဘော်အဆင့်ဆက်တယ်မစဲဦးမင်းတသားပဲရှိတယ်။ဆက်တယ်မစဲတတားပဲလေ။ပြန်ကြတာပြန်ထုတ်တက်ကနေဒီဖက်ပြေးတာဖက်ပြေးဘူးလို့ဘယ်နှချိန်ပြေးဘူးလဲတချိန်ဟောဖက်ပြေးလို့ဆိုရင်အရစ်ပြန်ပါလိုက်ဩဒီသားသူရှိတာဒီသားသူရတော့မရှိဘူးတကောင်ကျတမ်းနေဒီဥစ္စာမေးသားအဖေဥစ္စာပြန်ဒီသားပြန်ပြီးတော့ဟောပါမှာနေပြီးတော့မှရှိတယ်ဒီတော့မလုပ်ဘူးအဲဆေးရတော့ဥစ္စာကျင်းပြီးတော့ဟောရတာပဲဟုတ်တော့အဲ့မီတောင်းမှုနံပါတ်ရဲ့နာမည်ဖြစ်တယ်ဗျဒီတောင်းမှု56တက်ကိုပဲနံပါတ်နော်တတာဒင်းခန့်9တက်နံပါတ်ကခလာရ149 749 720တတာကြီးဒီဟုတ်ပြီဘာပြောမင်းတို့ဒီဘက်မှာပူပေါင်းလာတယ်လည်းချလာတယ်ဒီဘက်ပြောပေါ့ဒီကြတော့မင်းတက်ချင်ပါဘူးဘုမာမင်းပါတဲ့အခု60လုံးလုံးပွင့်နေပြရတော့ဒီပေါ့အဲ့တော့မင်းဒီလက်နဲ့ပေါ်ဒီစက်ကြောရတယ်ဆိုတော့မင်း60ကျော်တော့တက်မယ်ဝိုက်တော့မင်းလိုလင်းလင်းမမနဲ့လက်နဲ့ချရတယ်ဟုတ်တက်ရှင်တက်ရှင်ကြီးမိပါရင်းနဲ့ဒါတော့တိတ်မသေးချောင်းတော့လက်နဲ့ချလားဖမ်းခါရလားမသေးချောင်းဘူးနော်ဒါပေမဲ့လည်းဘာဖြစ်ရောဒီစစ်ပွဲတွေမပြီးခင်မှာသူ့ဖမ်းမိတယ်ဆိုတော့တော်သေးတာပေါ့နော်အသက်ရှင်တော့တယ်ပြီးသွားပြီးရင်တမလွန်မှာယူရသချင်းလို့ရမရတော့မရတော့ဟုတ်တယ်ဒီအဲ့တော့ဒီမှာရှိတယ်စီဒီယန်ရှိတယ်ရှိတယ်ဟိုမှာဘူကြီးပြော်ညီလေးနာမည်ဘူးဒီဘူပါကျောင်းကဘူအောင်ဘူရဲ့ဒီဘက်ကကျောင်းလာဆောင်းနေတော့ဒီမူကြီးတော့ဆင်းဆောက်ဆောက်ရေးလေးမမနေကိုမကြမကြဒီအခွင့်လာတွေ့နေတာသူဟုတ်လားအဲ့ဒီကမင်းအခုလက်နဲ့ချလိုက်ရတဲ့အကြောင်းရင်းနဲ့လက်နဲ့မချခင်တောင်ကြီးကညီမင်းထွက်တဲ့အချိန်မှာသူတပင်းမှာဖြစ်နေတယ်မင်းတယောက်ကစစ်တပ်မဆဲရှိတဲ့တပ်သားတယောက်ကဥစားချက်သုံးသက်ချက်ပြောချင်းတက်ောက်ပြီးတက်ကကြောင့်တို့ကတို့ရမယ်အကြီးကဲနဲ့အဝါလောင်းရတိုင်းနဲ့တဲ့ပြီးမနေဘူးပေါ့ဟင်းဟင်းဟင်းမနေတော့တရားတပေါက်စီဖြစ်နေအကြီးကဲဆိုဘယ်အဆင့်နဲ့ဘယ်အဆင့်ကြာတိုင်မှုနဲ့တကုံးမှုကြာလာဒါမှမဟုတ်တိုင်မှုနဲ့အောက်ကမင်းတို့တရားရှိကြခင်ညာခံတရားခံဘိုးတို့တက်ချက်ကြီးလို့ကြားရမှာဖြစ်နေဘယ်လောက်ဖြစ်ဖြစ်အဲတိုင်မှုပေါ့ပြောရမယ်တိုင်မှုကဘာလို့တိုင်မှုသောတိုင်းသောတိုင်းထိုင်သောတိုင်းထိုင်ဘုကမူတင်ပြီးလားအော်ဒီပုံ option นี้ကိုမူလာတင်ပြီးသားတင်ပြီးသားဟောဇောသိန်းထိုင်နော်ဟောအေးသူကအခုလေချောင်းချီတဲ့မှာပါလာမပါဘူးပြန်သူကဒီအနောက်တန်းမှာပဲဟုတ်ဒါဆိုမင်းတို့ဘုံမှုတယောက်နဲ့ပဲမင်းတို့ပြော်တာပေါ့ရောက်60တက်ခွင့်မှုကိုမူလာဘုံမှုပါမယ်ဟုတ်တယ်ပါမယ်ဘူကြီးတွေဘူကြီး3ယောက်ပါဘူကြီး3ယောက်ပါမယ်60ပါဒါဆိုတယောက်ကိုတက်သား20နှုန်းလောက်တော့သူထင်းထင်းဆော့ဆော့လာဟုတ်တယ်ဘယ်တော့20ဒီဘူကြီး3ယောက်ကတော့အခြေအနေဘယ်လိုနေလဲမင်းတို့သူတို့နဲ့ဆက်ဆံကြည့်ရတော်တော်မရိုင်းလားကောင်းရောပြီးကျင်သေးရှိနေတယ်။ဒါကျွန်တော်နဲ့တွေ့လာရင်ဘုရားလည်းအဲဒီဘောရာဆောင်။ဟုတ်လား။ဘုရားလည်းမဟုတ်ဘူး။အဲဘောကြီးဟိုတာ။ဘောကြီးရဲ့ထုပ်ဦးပေါ့။ဒီလက်တူပြီးပြီပေါ့။ဟုတ်။အဲဒီကျွန်တော်ကိုယ်တိုင်ဟောဆောင်စောထုပ်လာ။ဟုတ်လား။လောင်းစောထုပ်လာ။ဘာသူရှိရမင်းဘာမှထောက်ထားပါနဲ့ဘူးလာနိုင်ဘူးပေါ့။ဟုတ်။လောင်းသူခဏပြီပါလေ။ညနေဖြူပါဟုတ်တယ်မင်းတိုက်ပွဲဖြစ်တဲ့ချိန်မှာသူ့တခုံးကိုလောင်းတော့မင်းဆွဲထုတ်လိုက်သေးတယ်ပေါ့ထုတ်ကံမင်းလည်းထွက်ပြေးတော့သူ့မြုပ်ခဲ့တာထုတ်ပြေးတော့မြုပ်ပေါ့အချိန်ကြီးဒီတိုင်းမင်းပြထားခဲ့တာလက်နဲ့တော့သူ့လက်နဲ့တော့သူ့လက်နဲ့လေကမှပေါ်မှန်ကျန်နေတယ်ဘုံမော်ကျန်တော့ဒါအောင်လည်းလည်းတော့ဆော့ဆော့
ီအဲ့တော့မင်းနဲ့တူတယ်ပါတဲ့ဘုံမျိုးတော့ဘူကြီး၃ယောက်ကယောက်60ကျော်တဲ့မှာမင်းတယောက်ပဲဒါဒီမှာတဲ့အရင်ရှိတဲ့အတွက်ကြောင့်သက်ရှင်ဘာကြီးရွေးဆန်တည်သွားတဲ့လူတွေတော့ကောမင်းဘယ်လိုပြောကြည့်သူမိသားစုကိုဘယ်လိုပြောကြည့်မင်းနဲ့တူတဲ့ဗဲနေတဲ့ရေပေါ်ကဒါသူတို့မိသားစုကိုဘယ်လိုမျိုးမြင်ပါလဲမင်းတော့သက်ရှင်ကြတယ်တွေ့တော့ဘူးတက်ကတည်းကတော့ဒါနဲ့မင်းတက်ပါလားဘယ်လိုလုပ်ကြပြောကြည့်မယူရဲဆန်သွားလို့ပြီးသွားလို့ပြောတယ်။အဲဒီတည်းအသက်ဆုံးသွားပြီနဲ့စက်သားပြောက်နေတယ်။ဟာမေးပြီနော်မေးသွားတော့ဟိုမိုင်းဒီလိုမိုက်လို့ဒီလိုဖြစ်သွားတာနော်။ TV ကိုကြီးရဲ့အထက်မှာလည်းကြီးတဲ့တယောက်တော့ပါတယ်လေ။ဒီအဘကိုကြီးပြောတော့တော်တော်လက်မခံဘူးလေလက်မခံတော့ဟုတ်ကဘူးရလက်မချောက်ဘာဘူးညနေနေပြောတာရှိတယ်။ဟောဒီကောင်းတဲ့ဘူးပြောတာပြောတာသူတို့အထက်အကြီးကြီးကလက်မခံဘူးကောင်းရအောင်တက်တယ်အတင်းနဲ့စားတယ်။ဘူးဆိုပြွာကိုဥတီတဲ့ကောင်ဟုတ်တယ်။ချာတော့ပြွာကိုဥတီတဲ့ကောင်ဒီရိုင်းပေါ်ဆင်းဆင်းပြီးကြည့်ဘူးရတင်ပြတယ်ပေါ့အချိန်ကြီးရလက်မခံဘူးနားထောင်တယ်အဲ့တော့ဘုံမူကလည်းလက်မခံဘုံမူကလည်းအထက်ကိုဆက်နဲ့လမ်းတင်ပြအဆက်ကလက်မခံတယ်ကဘုံမူကဘုံမူကိုအောက်ကဘူကြီးတောင်းကတင်ပြတော့ဘုံမူကလက်မခံအောက်ကဘူကြီးတောင်းရတင်ပြတော့ဘုံမူကလက်မခံနော်လုံးဝသတိစံတမိတ်မှာသူတို့ခိုင်းတာပဲလောက်ရတယ်နော်ဘူကြီးစင်နေလဲဘုံကဘုံကြီးတည်တယ်ဒီဟုတ်ပြီအားရှင်နေပြီအဲဒီမျိုးကိုစင်ပြောင်းနေနော်သူကစောင့်နေပိုင်းညာဒီလိုဒီမှာဝန်စားနေပိုင်းအခုရှန်ရှိရကိုမရှိဘူးကိုမရှိဘူးတော့ပြင်လာပို့ပြင်လာဟုတ်ကိုပတ်တဲ့နေပြတာကဒီမှာတူတက်လိုတဲ့ဆောင်းဝေဆိုင်နေပို့ပြတာနော်ရှိတယ်စားတော့တယ်ဟုတ်ကြတယ်စားတော့ဒီတမ်းမရှိဘူးကြောက်မင်းရရငါတော့ကြွားတာကြီးထားလိုက်မိတဲ့ရလက်တိပြုတ်ပြီဆောင်းပညာဝေဒါတော့ဘွေးနေမျိုးစီဘီလိုဖြစ်ပါတယ်နော်မတ်စစ်တော့ဘာမှဘယ်လိုမျိုးလူအတိုင်းဝိုင်းဘယ်လိုမျိုးဆက်ဆံလဲဆိုတာမြင်တွေ့ရတယ်နော်မိစ္ဆာအတိုင်းဝိုင်းနဲ့လူအတိုင်းဝိုင်းကွာခြားချက်ပေါ့နော်โอเคနောက်ဆုံးမှာတော့နော်ဝန်ထဲဆရာတွေစိတ်ခံပြင်းဆရာတွေများတယ်ဆိုတော့ဒီ standard army ရဟိုစိန်တီးကိုလှုပ်ထားတဲ့ဗီဒီယိုလေးပေါ့နော်တစ်ချက်တော့ကြည့်လာအောင်နော်မင်းသားဒီကျွန်တော်တို့ဒီလုပ်ချင်အစည်းအရုံးလေးအပါအညာကျွန်တော်မခေါ်ဘူးဟာရမင်းသားတကယ်မင်းသားအစ်စ်မင်းသမီးစစ်တွေမခေါ်ဘူးမင်းသားဒီအစ်စ်ထဲကနေပြီးတော့တကယ်ဟိုဘယ်လိုလဲပြင်းမော်တကယ်ခံစားရတယ်မင်းသားကိုကျွန်တော်တင်ပါအေးဘယ်လိုဘယ်လိုလဲဒီကျွန်တော်တို့ဘာတပည့်တွေတရားလဲ음อีสเกสောက်ရင်ကျွမ်းလဲတော့ဖဲ့အောင်ကြီးတက်မှာอีสเกပေါင်းနေလူရှိတာအပါတရင်တော့တွေတော့လဲထွက်သွားတယ်ဟာကောင်းလာပြီလားဖဲ့အောင်ဒီနေ့ဒီနေ့အင်တာဗျူးတစ်ခုမှကျွန်တော်တွေ့တာအဲ့ဒီဒီအဲ့လူငါကြည့်ကြည့်လေအဲ့ဒီအပါတပည့်ကိုကျွန်တော်ဒီစကားမှာကျွန်တော်မင်းသားတင်โอเคကျွန်တော်ပြောရင်အပူပြစ်မယ်ပါသူ့ရဲ့ဒီအင်္ဂလိပ်စကားဘလောက်ကောင်းလဲမကောင်းလဲအဲ့တော့သူ့ကိုကြိုက်ရင်အပါမင်းသားတင်လိုက်နော်ဟုတ်ပြီဟုတ်ပါတော့ဘင်္ဂလားရောက်ချင်းချတယောက်စကားနံပါတ်ရဟုတ်ပြီနော်ဟုတ်ပြီဟုတ်ပါတော့ဘင်္ဂလားရောက်ချင်းချတယောက်စကားနံပါတ်ရဟုတ်ပြီဟုတ်ပြီကျွန်တော်သူ့ရဲ့ e-skill ကိုပြလိုက်ကွာဒီကောင် skill ကောင်းနေဆိုတော့ကွာဒါငါတို့ဒီဒါရွှေပဲကွာမင်းငါတို့ဒီကြီးတက်မှာအဲ့လို e-skill ကောင်းနေဒီဇိုင်းရလေပါ verbal design တော့ verbal design အပေါ်အိမ်ရောအော်ပျောက်ကြားပေါင်းပြီဟောကောင်းလေးတော့ကွာချေးလေ skill ကစားလိန်ဟောကွာပါသူ့ရဲ့ english skill ကိုအဲ့လိုကြည့်လိုက်From which city? Which city from? Which city? Why do you live? Why do you live? My. Yangon. Yangon. The capital city of Myanmar. The capital city. What? How many people in debt in here? No. I know. I see. I'm here. He's clever, no? ကောင်းတယ်ဣစကြီးကွာကဲကောင်းတယ်ဣစကြီးရောဒီမေးလေးစကားပြန်လေးတော့ကဲဒါလေးကတော့နော်ကိုစိန်ကြီးတို့ရဲ့ဗီဒီယိုတွေရအောင်နော်နည်းနည်းလေးဖြတ်ပြီးသုံးမိတာပါနော်အရှေ့ကတော့ကိုစိန်ကြီးတို့ဗီဒီယိုမှတ်ကြည့်လို့ရတယ်ပါနော်โอเคဒီညတက်ဗီဒီယိုတော့ဒီလောက်ပါပဲနော်အဲ့တော့ကိုမိုက်ကယ်ပြောတဲ့ဒီအရှင်ဆို3သိန်းအသေးဆို3သိန်းဆိုတဲ့ဟာပါနော်အာလူတွေသိအောင်လို့ပါနော်แชร์ပေးလိုက်ကြပါအောင်နော်အားလုံးပဲဗီဒီယိုကဒီလောက်ပါပဲနော်နောက်ဗီဒီယိုကြောင့်ကျွန်တော်ပြန်တွေ့ကြတာပါ